Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်တို့ရန်ခေါင်းသင်္ကန်းသားမှာရှေ့တော့ပြခဲ့တဲ့ဟာလေး trouble single double trouble quotation ကြောင်းပြောခဲ့ okay ကြည့်မယ်ဒီတစ်ခါမှာဒါဒီသုံးခုကတော့ဘာမှမဆိုင်အဲ့မှာကျွန်တော်တို့မေးခွန်းတစ်ခုရှိဟဲ့အောင်ဘာလို့ဒီမှာ single quotation နဲ့ double quotation ဘာထူးလဲအဲ့ဒါထူးတဲ့နေရာ၃တောက်မှာနော်ဘလို့နေရာတွေမှာရေးရင်ဘလို့ဖြစ်မလဲဒီမှာကြည့်မယ်နမူနာတစ်ချက်ပြမယ်ဘာလို့ပိုင်းသုံးက single quotation နဲ့ double quotation ကိုနှစ်ချက်ပြနေရလဲဒီလိုနေရာတွေမှာသုံးဖို့ပေါ့ဗျာ my string နဲ့ကျွန်တော်သုံးမယ် string string ဟုတ်လား my string equal ဒီနေရာမှာတော့ single quotation ကိုမယ် sorry single quotation ကိုမယ် single quotation ကိုသုံးမယ်တော့ဘာရိုက်ချင်လဲ I am ကိုရိုက်ချင်တယ် I am a student ဟော apostrophe လဲတော့တွေ့လားဟောအဲ့လိုရိုက်လိုက်တာနဲ့ကျွန်တော်ကဒီမှာ apostrophe လေးရိုက်ချင်တယ်ဒီမှာကြည့်ဒီနမူနာမှာဆိုတော့ let's go တွေ့လား and lead let's go ဟောအဲ့လိုလေးတွေရိုက်ချင်တဲ့အချိန်မှာကျွန်တော်တို့ single quotation ကိုတဲ့အချိန်မှာ double quotation ပါလို့ရလားမရတော့ okay မနော်အဲ့ဆိုတော့ဒီမှာကြည့်နမူနာတိုင်းပဲရလိုက်ပါမယ် let's go ပဲရလိုက်မယ်နော် and lead ဟော let's ဟော let's ရိုက်ချင်တယ်ဒီမှာကြည့် s ကဘာဖြစ်သွားပြီနော်အနက်ရောင်ဖြစ်သွားသူဒီ string ရဲ့ ne ပဲမဟုတ်တော့ကဲကျွန်တော်အဲ့လိုပါခြင်းနဲ့ဆိုရင်ဒီကောင်ဘာပြောင်းအော် double ပြောင်း sorry shift နဲ့ double နဲ့ပြောင်း okay မနော်အဲ့လိုလေးကျွန်တော်တို့ဘာလုပ်လို့ရလဲအသုံးချလို့ရတယ်အော်အဲ့လိုရိုက်လိုက်တာနဲ့သူဒီဘက်က double quotation ရဲ့ ne ပဲဖြစ်တာတော့ single quotation တွေအကျုံးမဝင်တော့အားကြောင့်ကျွန်တော် let's go ဆိုတဲ့စာသားလေးဘာလုပ်လို့ရသွား okay မနော်အဲ့လိုရိုက်လို့ရမယ်ပြီးရင်နောက်ထပ်တစ်ခုဒါရိုက်ပုံရိုက်နည်းပြနော် my string variable နဲ့ကိုကြိုက်သလိုပေးပါ string string equal ကြည့်မယ် single quotation အကျိုးကျေးဇူးကဘာရှိလဲဒီလိုရှိတာပေါ့ဗျာ hen လို့ hello world ရိုက်ချင်တယ်ဒီလို sorry end of hello world hello world ကိုငါကဟောလေးကိုရှင်တယ်ဩမျက်တောင်ဖွင့်ပိတ်လေးထည့်ချင်တယ် double quotation လေးကဟောအဆင်မပြေဘူးလားရတယ်အဲ့လိုတွေမလို့ဘာလုပ်လို့ရလဲသုံးလို့ရတယ် single နဲ့ double ရဲ့ new view ဟာဟုတ်လားဒါကတော့ကျွန်တော်တို့ string တိုတိုလေးတွေမှာဒီလိုအသုံးကြတာကိုပြောတာဒါပေမဲ့တကယ် string ရှည်ကြီးတွေမှာတော့ကျွန်တော်တို့အဲ့လိုသုံးလို့မရဘာကိုသုံးလဲဆိုတော့ sk sequence ကိုသုံးတယ်ဟုတ်လား sk sequence ကြောင့်နောက်တစ်ခေါက်သင်ခန်းစာမှာလာမယ်နော်ရှေ့သင်ခန်းစာတွေမှာလာမယ်ဒါ string ကကျွန်တော်တို့ special သွားမှာစိတ်ပြင်းနေပြီသွားမှာမလို့အားကြောင့်ကျွန်တော်တို့ string လေးတဲ့ string literal ရေးတဲ့နေရာတွေမှာအခုန single quotation double quotation ရဲ့အကျိုးကျေးဇူးကိုသိခဲ့ပြီနော်ဟုတ်ပြီ trouble quotation ရဲ့အကျိုးကျေးဇူးကိုလည်းသိခဲ့ပြီကိုရိုက်တဲ့အတိုင်း line တွေအရှည်လိုက်ကြီးသွားမယ် trouble quotation ရဲ့အကျိုးနောက်တစ်ခု sk sequence ဟုတ်လား sk sequence ကျွန်တော်တို့ဒီ enter ခောက်တယ်ပါတယ်ညာလဲဆိုဒီမှာကြည့်ဒါ sk sequence ကျွန်တော်တို့ရှေ့မှာလာဒီမှာဒီဘက်ကို enter ခောက်ချင်တယ်ဆိုဝင်လားမဝင်ဘူးတွေ့လားဒီနဲ့တကြောင်းဆင်းချင်တယ်ဆိုဝင်လားမဝင်တာဖြစ်တော့တယ်ကျွန်တော်တို့ဘာဖြစ်တော့ backslash m ဆိုပြီးအဲ့လိုလေးတွေရိုက်ရတယ်ဒီ string ကိုထုတ်ကြည့်သူဒီဘာထွက်မလဲဒီ o နဲ့ on မှာဘာဖြစ်သွားမလဲတကြောင်းဆင်းသွားမယ် okay မလားဒါဒီကျွန်တော်တို့ဘာ sequence ဆိုတော့ sk sequence ရိုက်ပုံရိုက်နည်းပဲဟုတ်မလား sk sequence ကားနေတာတွေပြီးရင်သွားမယ်ကဲဒီနမူနာအနေနဲ့ကျွန်တော်တို့ဒီကိုမရိုက်တော့ဒီဟာကိုဖြတ်လိုက်မယ်နမူနာတွေအတိုင်းလည်းကျွန်တော်ရိုက်လိုက်မယ် okay မနော်ပြီးကျွန်တော်တို့ပြီးရင်အကုန်ထုတ်မယ် my string ဒါဒီကျွန်တော်တို့ lateral တွေအော်ဆိုမှာအားနဲ့မှားနေနော်စလုံးပေါင်းလေးမှန်အောင်ရိုက်ပြီ single သုံး double သုံး single ရိုက်ရလို့ကျွန်တော် single သုံးလိုက်မယ်နော်ဟောပြီးဒီအားလေးကိုရိုက်ကြည့်မယ် sk sequence okay မနော်ကျွန်တော်စာမရိုက်တော့နော်ကြာမြန်သွားအောင်ဘူးဒီ file လေးတက်တာအောင် okay ဒါဒီကျွန်တော်တို့ sk sequence ဒါဆို backslash t ဆိုရင်သူ f နဲ့ p ကြပါချထွက်မလဲတက်ခေါက်ပြီးထွက်မယ် backslash n ဆိုရင်ဒီ p နဲ့ဒီ a ရဲ့ကြာပါထွက်မလဲဆိုရင်မြင်းချောင်းဆင်းပြီးထွက်မယ် backslash 0m ဆိုရင်အောက်ကိုဟွာဆက်ပြီးတော့ထွက်မယ် okay မနော်ကဲကြည့်မယ်ဟုတ်လားဒါဒီ square sequence ကိုကျွန်တော်တို့ lateral ရေးပုံရေးသားပုံရေးသားနေ square sequence လိုချင်ရေးသားပုံရေးသားနောက်ထပ်တစ်ခုဘာရှိသေးလဲဆို raw string ရှိတယ်ဟာ raw string ရမယ်ဘယ်လိုအသုံးချတာလဲတခုခုကိုကျွန်တော်တို့ဘာလို့အသုံးချလဲဘယ်လိုနေရာမှာသုံးလဲဆိုတော့တခါတည်းတန်းသိဟုတ်မလားကဲဒီနေရာမှာကျွန်တော်ပြဿနာတစ်ခုရှိတယ်ဟုတ်မလား raw string ဒီဒါ trouble quotation ဒီအကုန်လုံးတိုင်းသွားဒီမှာကြည့်တော့တို့ bus ဒီမှာ bus sk sequence မှာ live ပြဿနာတက်ပြီ sk sequence ကျွန်တော်တို့ကမြင်းချောင်းဆင်းနေတယ်ဆိုဘာသုံးတော့ backslash n သုံးတယ်ကဲအဲ့ဆိုကျွန်တော်တို့ကတချို့နေရတယ်ဟုတ်မလား my pdh bash ဒါတော့နာမည်လေးလိုက်အောင်ပေးလိုက်ပတ်လန်းချောင်းနေပတ်လန်းချောင်းဆိုဘယ်လိုလဲဆိုတော့ဒီမှာကြည့်ဒါဆိုရင်တော့ windows ရဲ့ပတ်လန်းချောင်းဒါမှဒီပေါ်နှစ်ချက်ထောက်တယ်နော်ဒါကျွန်တော်this bc document python record ရဲ့ exercise ဆိုတဲ့ file ရဲ့ file ပတ်လန်းချောင်းလို့နှစ်ချက်ထောက်လာအဲ့ပေါ်မှာထွက်ကြည့်မှာသူဒီ folder တစ်ခုနဲ့တစ်ခုဘာနဲ့ခွဲတာတော့ backslash နဲ့ခွဲတာ windows ဒီ backslash နဲ့ခွဲရနော်တခြား unit system တွေမှာတော့ forward slash နဲ့ခွဲတယ်ဟုတ်ပြီလားကဲထားပါဒါ backslash နဲ့ခွဲတယ်ဒီနားထိပြဿနာမရှိဘူးဒါ d တွေပါလေထိပြဿနာမရှိဘူးနော် backslash နဲ့ခွဲတယ်ကြည့်မယ် okay copy you ဒီ back string ကိုကျွန်တော် single quotation နဲ့ပဲထည့်လိုက်မယ်ကိုတို့ v
ဟုတ်ပြီနော်ဒီတိုင်းပဲကျွန်တော်ထဲမှာနော်ကြည့်ထားမယ်ဒီတိုင်းပဲကျွန်တော်ထဲမှာဘာတွေမှားယုံမရှိလဲဆိုဟုတ်ပြီအဲ့တိုင်းပဲထုတ်မှာခဏနေအောင်အဲ့တိုင်းပဲထုတ်မှာနောက်တစ်ခုဘာ string တွေရှိသေးလဲဆိုတော့ byte string ဟုတ်နော် byte string ကကျွန်တော်ရှေ့မှာလည်းတကွက်ပြခဲ့တယ် byte တန်ဖိုးတွေနဲ့ပြခြင်းတယ်ဆိုဒီ string က byte string မှာဆိုရှေ့မှာ b လေးခံပြီးတော့ထည့်မယ် okay မလားတကယ်ကျွန်တော်ဒါပဲ copy ကူလိုက်တော့မယ် control c နမူနာပဲထုတ်ပြတော့မယ်နော်ဟုတ်ပြီဟိုလည်းမပြတော့ my string string ပဲထားလိုက်ဟိုကတော့ my bad လေးပဲထားလိုက် control v ဟုတ်ပြီနော်ဒါဒီကျွန်တော်တို့ဘာကိုလုပ်လိုက်တာလဲ bus byte string ရေးသားပုံရေးသားနေ okay မလားကဲနောက်တစ်ခု Unicode string ကဒါဒီပုံစံကဒီနေရာမှာ error တက်နေတာဘာဖြစ်လို့ကျွန်တော်တို့သုံးတာ Python 3သူဒီ Python 3မှာဟုတ်ပြီနော် Python 3မှာအားလုံးကို Unicode string အနေနဲ့သွားတယ်ဟုတ်ပြီနော် Unicode နဲ့ ASCII အကြောင်းနေလဲကျွန်တော်တို့ရှေ့မှာနည်းနည်းလေးမိတ်ဆက်ပေးအောင်မယ်ကွဲပြားချက်တွေလောလောဆယ် Python 3မှာအားလုံးဒီ Unicode string ဖြစ်ကုန်တယ် Python 2.6 ကနေစပြီးတော့ဟုတ်ပြီနော် Unicode string IT ပဲကျွန်တော်တို့ ASCII ဖြစ်တယ် Unicode နဲ့ရေးခြင်းဘာနဲ့ရေးရလဲဆိုရှေ့မှာ U ဆိုပြီးထည့်ပြရတယ် okay အဲ့ဒါလေးလည်းကျွန်တော်တို့ထည့်ကြည့်မယ် TRNG string ကိုတော့ဘူး sorry ကိုတော့ဘူးဟုတ်ပြီကကျွန်တော်တို့ဒါဒီ string literal လေးတို့ကျွန်တော်တို့ရေးသားကြခဲ့အကုန်လုံးထုတ်အောင်မယ် print my string စလုံးပေါင်းနေမှာမားစီပါနဲ့ let's go ထပ်ထုတ်မယ်နော် control v ဘာတွေ error တက်မလဲဘယ်လိုတွေလာအောင်မလဲကြည့်မယ် my back ကပြီးမှရေးမယ် control v ကဲဒါဒီရေးသား string ရေးသား literal ရေးသားဝင်ရေးသားနေမှာ my back ကိုကျွန်တော် my back ပြောင်းလိုက်မယ် control v my string ကိုဖြတ်ဘာထက် my back ထက် control c control v okay control s ပြန် run မယ် run ပြီးတော့ကျွန်တော်တို့ဒီဘက်က string share နဲ့ပြန်ကြည့်မယ် run module ကဲ error တက်ပြီကြည့်မယ် Unicode error တွေ့လား Unicode error underscore ဟုတ်ပြီနော် sorry Unicode space ကိုကန်တော့ decode Unicode ကို तू နားမလဲဘူးကဲကြည့်မယ်ဒီမှာလာတတ်တာဒီမှာလာတတ်တာပတ်လန်းချောင်းရေးတဲ့နေရာမှာဘာဖြစ်တာလဲလာတတ်တာ my back ကိုလာပြီးတော့ assign ပေါ့နော် literal ရေးသားတဲ့ချိန်မှာ value assign လုပ်တဲ့ချိန်မှာလာပြီးတော့တက်တယ်ကြည့်မယ်ဘာလို့တက်တာလဲဒီပုံစံလေးပြအဲ့ဒါတကယ်ကြဘာမှမဟုတ်ကျွန်တော်ဒီမှာဒီနားမှာ backslash d ဆိုရင်သူ့ရဲ့အတိတ်ပဲကျွန်တော်တို့ backslash နဲ့ခံရင်သူဒီ SQL sequence ဖြစ်တယ်လို့ကျွန်တော်တို့ပြောတယ်ဒီ backslash ရဲ့နောက်ကဟာတွေဒီသူဒီ SQL sequence တွေကဟာတွေနဲ့ညှိနေလို့သူဒီအဝါဖြစ်အဲ့ဒီဟာကိုကျွန်တော် error ပြောက်ချင်တယ်ဆိုဘာရေးမလဲရှေ့မှာ r လေးရေးပြလိုက်ဟောဒီ string ဒီ raw string အနေနဲ့ရေးတာပါ backslash ရဲ့လုံဆောင်ချက်တွေပြန်ဖြောက်တာကြည့်မယ်နော်ရှေ့ရကောင်ဒီဒါ combine ကနေတော့ဒါဒီ backslash t ဆိုရင်သူဒီပါ tab ဖြစ်မယ်ဒါဒီ backslash n ဆိုရင် under ဖြစ်မယ် okay မလားကဲကြည့်မယ်ပြန်ကြည့်မယ် r လေးရေးလိုက်မယ်ပြန် run မယ် run module save ပြန် run သွားပြီ run တာနဲ့ဟိုဖြစ်တာနဲ့တိုက်ကြည့်မယ်လုံဆောင်ချက်နဲ့ထွက်လာတဲ့ result နဲ့ကြည့်မယ် Python ဒါတော့ရှေ့အတိုင်းထွက်တယ်ဒါတော့ traffic quotation ထားတော့ Python အော်ဒီမှာကြည့် let's go ဟုတ်ပြီနော် let's go ဒီလိုလေးရိုက်လို့ရတယ်လို့ဒီမှာ s နဲ့ b မှာဘာခုံတက်ခုံသွားတယ်ဟုတ်ပြီနော်a မှာဘာဖြစ်တော့ enter ဆင်းသွားတယ် okay မယ်နော်ဟုတ်ပြီနောက်တစ်ခုဒီမှာကြည့်မယ် raw string ဟုတ်မလား window ရဲ့ file ပတ်လမ်းကြောင်းတွေမှာဘာနဲ့ရေးတော့ raw string နဲ့ရေးတယ်ရှေ့မှာဆိုလိုရင်းကဒီ backslash ဟုတ်လား backslash escape character တွေကလုံဆောင်ချက်တွေကိုဘာဖြောက်တော့ raw string ကဖြောက်တယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ byte string အနေနဲ့ရေးတယ်ဒါကတော့ Unicode string အနေနဲ့ရေးတယ်ဆိုတော့ပြောတာဒီနေရာမှာ Python 3မှာတော့ဒီ u ရေးသားဝင်ရေးသားနေပျောက်သွားပြီ okay မယ်နော်ဟုတ်ပြီကဲကြည့်မယ်အဲ့ဆိုကျွန်တော်တစ်ချက်လေးထူးခြားလာရှိဟဲ့ဆိုမင်းငါတို့ကဒီအောင်ကတော့ဟိုအာမသုံးမန်းနဲ့အာမသုံးဘူးနော် traffic quotation သုံးလို့မရဘူးလားကြည့်မယ်နော်ဘာ error တက်လဲကြည့်မယ်အဲ့လိုနှိုင်းရှင်ကြည့်traffic quotation ကလည်းအဲ့လိုပဲ raw string နေမဟုတ်ဘူးလား okay run ကြည့် save run mode error ပဲပြန်တယ်ဘာဖြစ်လဲ traffic quotation လည်းသူမရဘူးဘာဖြစ်လို့လဲ backslash ရဲ့လုံဆောင်ချက်တွေပျောက်ခြင်းနေဆိုရင်ဘာသုံးရမလဲ raw string ကိုသုံးရမယ် okay မလားအဲ့ဒါကိုပြောတာပဲဟုတ်ပြီဒီမှာ okay ဒါဆိုတော့ဒီမှာ error မလားဒါဒီတော့ဒီသင်ခန်းစာကြီးပါလဲဆိုရင် string တွေကိုကျွန်တော်တို့ဘာလုပ်ရလဲ literal ရေးသားပုံရေးသားနေ okay မလား okay အားလေးမှတ်ထားပြီကျွန်တော်တို့ double quotation ဆိုဒီလိုလေးသုံးချမယ် single quotation ဆိုဒီလိုလေးသုံးချမယ်ဟုတ်မလားအဲ့လိုလေးလုပ်မယ် okay thank you ဗျာကျွန်တော်နောက်တစ်ခါမှထပ်ပြီးထူးခြားတာတွေထပ်သွားအောင်မယ်